အဲ့ဒီနောက်ဟီဆွမ်ကမင်္ဂလာသူတို့သမီးကိုတောင်းပန်ပြီးမင်္ဂလာပွဲကိုဖျက်သိမ်းကြောင်းလူတိုင်းရှေ့မှာကြီးညာလိုက်တယ်။သူကဘောလုံးကစားတာကိုဆက်လုပ်ချင်းသေးကြောင်းပြောခဲ့ပြီးသူ့နှလုံးသားထဲမှာရှိနေတဲ့မင်္ဂလေးကသူ့အိမ်မက်ကိုအမြဲထောက်ခံပေးခဲ့သူခစ်လို့ပါလို့ဆိုခဲ့တယ်။ကျောင်းဝန်ကဟီဆွမ်ရဲ့ရွေးချယ်မှုကိုရှုပ်ထွေးပြီးမိုက်မဲတယ်လို့ထင်ခဲ့ပေမဲ့ဟီဆွမ်ကတေဆုံးသွားတဲ့သူတွေကဘာမှမလုပ်နိုင်တော့ပေမဲ့အသက်ရှင်နေသူတွေရဲ့နှလုံးသားကတော့အဲ့ဒီလူကိုမေ့လို့မရဘူးလို့ပြန်ပြောခဲ့တယ်။ပြီးတော့ဟီဆွမ်ကကျောင်းဝန်ကိုလမ်းကြည့်ပြီးအတိပ္ပယ်နတ်နဲ့မင်းပေးမှလည်းမင်းကိုစောင့်ကြည့်နေတဲ့ဝိညာဉ်တစ်ခုရှိနေတယ်လို့ပဲလို့ပြောလိုက်တယ်။အဲ့ဒီစကားကြောင့်ကျောင်းဝန်အံ့အားတင်သွားပြီးနှစ်များစွာအရင်ကမတော်တဆမှုတစ်ခုကြောင့်တေဆုံးသွားခဲ့တဲ့သူကြီးစားဟီဂျူကိုတတိယသွားတယ်။ကျောင်းဝန်ကအမြန်တက်ပြီးခေါင်းရှိကိုတွားချလိုက်ခဲ့တယ်။သူ့ဘက်မှာရှိတဲ့ဝိညာဉ်ကဘယ်သူလဲဆိုတာမေးခြင်းလိုပါ။ဒါပေမဲ့အဲ့ဒီခေတ်မှာခေါင်းရှိကအယမ်းပင်ပန်းနေပြီးလမ်းလျှောက်နေတဲ့ဝိညာဉ်တွေဝင်ပူးခံနေရတယ်။မတော်တဆကျောင်းဝန်ကိုထိမိသွားတဲ့အခါဝိညာဉ်တွေဟာချက်ချင်းလမ်းပြန်သွားပြီးပျောက်ကွယ်သွားကြတယ်။ခေါင်းရှိကအားနေသွားပြီးကျောင်းဝန်ရဲ့လက်မောင်းလည်းလဲကြကချက်ချင်းအိပ်ပျော်သွားတယ်။သူတို့နှစ်ယောက်ရက်နေပြီးစကားပြောနေပြီမဲ့ခေါင်းရှိကတော့တိတ်တဆိတ်အိပ်ပျော်နေတုန်းပဲ။အေးဆက်တဲ့ကျောင်းဝန်ကတော့သူမကိုအေးချမ်းစွာအိတ်ခိုင်းမထားဘူး။သူကကြမ်းကြမ်းတမ်းတမ်းမျက်လုံးဖွင့်ခိုင်းပြီးကြည့်တယ်။ထို့နောက်ကြောက်ခုံးပေါ်ကိုတွန်းချလိုက်တယ်။ခေါင်းရှိကလက်နိုးလာပြီးဘာဖြစ်နေလဲဆိုတာနားမလည်သေးဘူးကျောင်းဝန်ကသူမကိုထပ်မံစူးပူပြန်တယ်။စံစပင်မလျှော့တာရာစုနှစ်တွေကြာပြီလို့ပဲအရန်ညစ်ပတ်တယ်လို့ပြောပြီးသူ့မုံတီးမှုကိုဖုံးကွယ်မထားဘူး။လက်ကင်ဘဝနဲ့လေထဲမှာလှန်ရန်ကအနံ့ဇိုးနေတယ်လို့လုပ်ပြတယ်။နောက်ဆုံးအချိန်သူ့ဘေးမှာအခုခုမြင်ခဲ့လားတကယ်ဘာကိုမြင်ခဲ့တာလဲလို့လေးနက်စွာမြင်တယ်။ခေါင်းရှိကအနှဲငယ်ကြောက်ရွံ့နေပြီးပြောလိုက်တယ်။အဲ့ဒီနေ့ကကျောင်းဝန်ကလေကားပေါ်ကပင်ကူအင်္ဂွေကိုကြည့်နေချိန်မှာသူ့ရှေ့တဲထဲမှာဝိညာဉ်တယောက်ရက်နေတာကိုမြင်ခဲ့ရတယ်လို့ပါအဲ့ဒီဝိညာဉ်ကဝမ်းနေစရာမျက်လုံးနဲ့သူ့ကိုကြည့်နေပြီးသူ့တေဆုံးသွားတဲ့ရီးစားဖြစ်နိုင်တယ်လို့ပြောတယ်ကျောင်းဝန်ကမယုံကြည်သေးဘူးဒါကြောင့်ခေါင်းရှေ့ကိုစိန်ချော်ပြီးအခုဒီနေရာမှာဝိညာဉ်ရှိမရှိထပ်သေးပြခိုင်းတယ်ခေါင်းရှေ့ကပတ်ဝန်းကျင်ကိုကြည့်ပြီးတုံတုံရင်ရင်နဲ့အဝေးကလင်းလက်နေတဲ့လမ်းမိတိုင်ကိုလင်ညိုးထိုးပြလိုက်တယ်အဲ့ဒီမှာဝိညာဉ်ရှိတယ်လို့ပြောလိုက်တာနဲ့ဝိညာဉ်ကသူ့မဘက်ကိုဖြည်းဖြည်းချင်းရှောင်းရှိကြောင်းလန့်ပြီးအော်ဟစ်ကအနိုအလောက်ကျောင်းဝင်ရဲ့လက်ကိုဖမ်းဆွဲလိုက်တယ်။အန်အိုးစရာကောင်းလောက်အောင်တစ်ချက်ချင်းမှာပဲဝိညာဉ်ကပျောက်ကွယ်သွားပြီးမရှိခဲ့တယ်လို့ထင်သွားတယ်။ခေါင်းရှိကအယမ်းပျော်ရွှင်သွားပြီးရတနာတွေးလိုက်တယ်လို့ခံစားခဲ့ရတယ်။ကျောင်းဝင်ကသူမရဲ့လုံခြုံရာနေရာသူမဘဝရဲ့ကံကောင်းကျယ်ထက်တဲ့ဆိုတာကိုနားလည်သွားတယ်။သူ့ကိုထိလိုက်ရင်ကြောက်စရာဝိညာဉ်တွေမနီးလာနိုင်တော့ဘူး။ဒါကြောင့်သူမကသူ့ဘေးမှာနေခွင့်ပေးဖို့တောင်းဆိုခဲ့တယ်။ဒါပေမဲ့ကျောင်းဝင်ကအေးဆက်ဆန်နဲ့ဒီအစာအုပ်ကမင်းပိုင်ရင်စဉ်းစားမယ်မဟုတ်ရင်အေးမမမနဲ့လူပြန်ပြောပြီးသူမရဲ့လက်ကိုလှန်ချွတ်လိုက်တယ်။ခေါင်းရှိကသူနောက်ကိုလိုက်ပြေးပြီးသူမကြောက်ရတဲ့အကြောင်းတွေရှင်းပြတယ်။သူမကဝိညာဉ်တွေကိုမြင်လဲမြင်ကြားလဲကြားရလို့ဘဝကကျောင်းဝန်ကရေမောပြီးလောင်ပြောင်းတယ်။သူကအယုံရှိသူဖြစ်လို့ဝိညာဉ်ကိုမကြောက်ဘူး။ဒါပေမဲ့သူမရဲ့အယူလိုအပြုတ်မှုတွေကိုတော့ကြောက်တယ်လို့ပြောတယ်။ကျောင်းဝန်ကကြမ်းတမ်းစွာဆက်ဆံပြီးမြဲခေါင်းရှိကအသက်ရှင်ဖို့အတွက်အကောင်းမြင်စိတ်မဆုံးရှုံးဘူး။သူမကငါကနေပါလို့ကိုယုံကြည်စွာကြည်ညာလိုက်တယ်။ကျောင်းဝန်ကမင်းစာနေဖြစ်ရင်နေထွက်တာကိုငါမမြင်ချင်တော့ဘူးလို့ပြန်ဆိုတယ်။ခေါင်းရှိကတော့ပျော်ပျော်ရွှင်ရွှင်နေထွက်ရင်ငါမင်းဖေးကိုထပ်လာမယ်။နောက်တစ်ခါစပင်းကိုတန့်တန့်လေးလျှော်လာမယ်လို့ပြန်ပြောလိုက်တယ်။မကြခင်မှာပဲ Kingdom Mall ရဲ့ရေဖောင်တိန်အနားမှာဝင်းကြီးပုံတပုံပြန့်နှံ့လာပြီး online မှာလူကြိုက်များသွားတယ်။လူတွေကအဲ့ဒါကိုကျောင်းဝန်းရဲ့တေဆုံးသွားတဲ့ရေးစားဝိညာဉ်လို့ဂေါလာဟလာပြောကြတယ်။မော်ရဲ့စီးပွားရေးထိခိုက်သွားတယ်။လူတွေကြောက်လန့်ပြီးမလာတော့ကြဘူး။အဲ့ဒီအချိန်မှာခေါင်းရှည်ကညအလုတ်တန်းရှင်ရေးသမားခေါ်နေတယ်ဆိုတာသိလိုက်ပြီးကျောင်းဝန်နီနေရမယ့်အခွင့်အရေးလို့ထင်ကရှောက်ထားခဲ့တယ်။ကံကောင်းစွာအလုပ်ရသွားတယ်။တန်းရှင်ရေးအဝတ်အစားနဲ့ခေါင်းရှည်ကိုမြင်တဲ့အခါကျောင်းဝန်ကတကယ်ဝိညာဉ်တွေမြင်ဟလားလို့မေးပြီးရေတကွနားမှာဝိညာဉ်ရှိမရှိစစ်ကြည့်ခိုင်းတယ်။ခေါင်းရှည်ကတေချာကြည့်ပြီးခေါင်းရိပ်လိုက်တယ်။ဒီနေရာကတန့်ရှင်းပြီးဘာမှမမြင်ဟဘူးလို့ပြောတယ်။ကျောင်းဝန်ကအသက်ရှူလွတ်သွားပေမဲ့ခေါင်းရှည်ကတော့သူ့ကိုယုံလာပြီလို့ထင်ပြီးပြောနေတယ်။ဒါပေမဲ့ကျောင်းဝန်ကချက်ချင်းအေးဆက်စကားပြောပြီးဒီလောကမှာဝိညာဉ်ဆိုတာမရှိဘူး။လူတွေကိုကြောက်အောင်လုပ်နေတာပဲလို့ပြောလိုက်တယ်။တစ်ချိန်တည်းမှာပဲအထက်တန်းကျောင်းတစ်ခုမှာမိန်းကလေး၃ယောက်ကအလွတ်စာသင်ခန်းထဲမှာလျှို့ဝှက်ထိုင်ပြီးပင်တန်နဲ့ဝိညာဉ်ခေါ်ကစားနေတာကိုတွေ့ရတယ်။သူတို့ရဲ့မျက်နှာတွေမှာစိုးရိမ်မှုနဲ့တန်တရားတွေပြည့်နေပြီးဒီအန်ဒီရရှိတဲ့ကစားနည်းရဲ့ရည်ရွယ်ချက်ကသူတို့ရဲ့တငယ်ချင်းအွန်စောရဲ့လျှို့ဝှက်တည်ဆုံမှုနောက်ကအပြစ်ရှိသူကိုရှာဖွေဖို့ထက်တယ်။
အွန်စောအသက်ရှင်နေခြင်းကသူမဟာဒီတငယ်ချင်းတွေနဲ့အရန်နီးစပ်